ထောင်တို့မျိုးဆက်တန်ချက်အဖွဲ့ဝင်ခုနှစ်ဦးကိုဗိုလ်တထောင်တရားရုံးကဆက်သွယ်ရေးဥပဒေပုံမှန်66ဂကြီးနဲ့အခုလ18ရက်နေ့မှာအပြီးသက်အမိန့်ချမှတ်သွားမှာပါချမ်းမြေမောင်သတင်းပေးပို့ထားပါတယ်ရှင်တန်ကျော်ဖွဲ့ဝင်ခုနှစ်ဦးကိုဖေဖော်ဝါရီ10ရက်နေ့ကဗိုလ်ထောင်တရားရုံးမှာရုံးထုတ်ခဲ့ပြီးဆက်သွယ်ရေးဥပဒေပုံမှန်66ကာကြီးအမှုကိုအပြီးသက်လျှောက်လည်ချက်ပေးခဲ့ပါတယ်။လျှောက်လည်ချက်ပေးရမှာတန်ကျော်ဖွဲ့ဝင်တွေကတရားရုံးနဲ့ပူးပေါင်းဆောင်ရွက်ခြင်းမရှိတဲ့အတွက်နှစ်ဖက်လျှောက်လည်ချက်ပေးတာမျိုးမဟုတ်ဘဲတစ်ဖက်သက်လျှောက်လည်ချက်ပေးခဲ့တာလို့တန်ကျော်ဖွဲ့ဝင်တူကပြောပါတယ်။ဒီနေ့ကကျွန်တော်တို့လျှောက်လည်ချက်တင်တာပေါ့။လျှောက်လည်ချက်တင်တဲ့နေရာမှာကျွန်တော်တို့ဘက်ကတော့တရားဥပဒေနဲ့ဟောပေါ့အပူပေါင်းလို့ထုတ်ပြန်ထားရတယ်ကျွန်တော်ဘက်ကလျှောက်လည်ချက်မတင်ဘူးဒီတရားလိုရှင်းနေဘက်ကနေပြီးလျှောက်လည်ချက်တင်တယ်ပြီးတော့ကျွန်တော်18ရက်နေ့မှာတော့ရုံးချင်းရှင်းတယ်ဒီနေ့ကတော့အများကြီးတော့ကျွန်တော်စကားပြောလိုက်ပါလို့ရှိပါဘူးတရားဘုံကဥပဒေအရရှိနေအပြီးသက်လျှောက်လည်ချက်ပေးခဲ့ပြီးလာမယ့်18ရက်နေ့မှာအမိန့်ချမှတ်သွားမှာပါလက်ရှိတန်ကျက်အဖွဲ့ဝင်တွေကိုမြန်ကုန်းမြို့နယ်တရားရုံးနဲ့ဘူတထောင်တရားရုံးကထောင်နဲ့2နှစ်နဲ့6လချမှတ်ထားပါတယ်ဆက်လက်ပြီးတော့ ARD တိုင်းဒေသကြီး၄မြို့နယ်ကဆွဲဆိုထားတဲ့အမှုတွေကိုလည်းထောင်တွင်းစစ်ချက်ယူသွားတယ်လို့တန်ကျက်ဖွဲ့ဝင်တူကပြောပါတယ်။ရှိနေတဲ့အမှုတွေကကျွန်တော်တို့ကဟိုပါတော့ဒါမှတော့အကြောင်းမပြန်သေးဘူး။တို့ကစစ်ချက်လာယူသွားတဲ့ထောင်ထဲမှာတော့3ယောက်ပေါ့အားလုံး6ယောက်ပါညာတော့မပြောသေးငါးငါးနဲ့၄မှုကို3ယောက်ကိုစစ်ချက်လာယူသွားတယ်။ထောင်တို့မျိုးဆက်တန်ကျက်ဖွဲ့ဝင်တွေတကြံတွင်းတန်ကျက်ဖြိုပေမှုတွေနဲ့ပတ်သက်ပြီးတက်မတော်ရဲ့ဂုဏ်သိက္ခာကိုထိခိုက်စေတယ်ဟုဆိုကတန်ကျက်ဖြိုပေခဲ့တဲ့မြို့နယ်အသီးသီးမှာတက်မတော်ကတရားလိုပြုလုပ်ပြီးတရားစွဲဆိုထားတာပါ။ကျွန်တော်ချမ်းမြေမော်ပါ။